Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့စက်တင်ဘာလ1ရက်ညပိုင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ဒီဒူရဲအုံ2ယောက်နဲ့ဒီတက်ချက်1ယောက်ကိုပေါ့နော်ပြစ်ခတ်ရှင်းလင်းလိုက်တဲ့ဒီရုပ်သံဖိုင်ကိုကျွန်တော်တစ်ချက်တော့ကြည့်ကြအောင်နော်ညခင်ရထူးစစ်စေးရကြောက်ရောင်းနဲ့ရောက်လာပြီကပကပကုသလို့ဖြစ်ပါတယ်ညခင်ရပကပမင်္ဂလာပါဒါပဲဒါပဲကဲဒီနေ့ဒီငါနဲ့တိတ်ဆိတ်ရပြီလို့တင်ရတယ်နော်โอเคဒီမေးအာမကြာကြီးပါကြာကြာဒီနေ့ဒီနေ့ရရလက်လေးတွေဖြစ်ပါလေလုံနာတွေ့လုံနာတွေ့လုံနာကဲဒီနေ့ဒီရတော့ပျော်နေရတယ်နော်ဒီကျွန်တော်မိန်းလာကြည့်ကြောက်ရောင်းလမ်းမပေါ်မှာလေရှောင်းတခင်စစ်စစ်မှုတွေလုပ်နေတာပေါ့နော်ဟုတ်ရှောင်းတခင်စစ်စစ်မှုတွေကြောက်ရောင်းလမ်းမပေါ်မှာနော်လုပ်ရခြင်းမှာခက်ခဲမှုအပါပေါ်တော့တာတူကြီးရောက်လာပြီးတော့စစ်စစ်မခံတဲ့မောင်းကြီးကြီးရပေါ့နော်အဲကျွန်တော်တို့ကြာမှာမိန်းနဲ့ပူပေါင်းပြီးပေါ့နော်အဲ့မှာပြည့်တဲ့ကြောင့်မလို့ပြည့်ခဲ့ပြီးတော့ဖန်စီရတာပေါ့နော်။အဲဒီဆုံးလာသုံးဦးပါနဲ့ဒူရဲအောင်ကျော်ထွန်းဒူရဲရန်ရှင်တက်ကြက်မြတ်သူကျဒူရဲဦးစင်းနော်။ဒါမျိုးကမဒုကပေါ့နော်။ဟောဘယ်တဲ့ပြည့်ခဲ့မှုတော့မဖြစ်လိုက်ဘူးဗျာ။သူတို့ကကျွန်တော်တို့ဒီမပုံနေဆက်တဲ့ချိန်မှာပေါ့နော်။အစ်မခံမင်းနဲ့ကောင်းအောင်ပြာ။ဒီကမှာအဖွဲနှစ်ဖွဲခွဲတာပေါ့နော်။ဒီမောင်းကြီးရဲ့ချိန်မှာဒီကျွန်တော်တို့ဗမာထိတ်ထိတ်တွေ့ရဖွဲနဲ့ကြတော့လိုက်ကြည့်တာပေါ့ဒီမောင်းကြီးကအချိန်မှာတစ်ဖွဲရှိနေရောအဲ့ဖွဲကဆက်ပြီးတော့ကောင်းမောက်သွားတာပေါ့နော်။တောင်သာပကပရဲ့တောင်သာပကပရဲ့ပြီးလို့ရှိရင်မြင်းရံခရိုင်ရင်းတကယ်ပေါင်းပြီးတော့ရင်းနစ်ကယ်ပေါင်းပြီးတော့ပကပရဲ့အောင်ပွဲလေးပဲဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်တို့သတင်းတစ်ပုဒ်ထက်ကြည့်လာအောင်နော်အဲ့ဒါဗာလဲဆိုတော့ရွှေကျင်မြို့နယ်ကုန်းမြင့်သာ78ရန်စကန်ကိုတိမ့်ပိုက်မှုအရာရှိတအုပ်ပါဝင်5ဦးမျိုးစာဖြစ်သွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်ဟုတ်ပြီဒါဒီကတော့ကျွန်တော်အိတ်စကန်မှာတိမ့်စိရမိတဲ့လက်နက်တွေဖြစ်ပါတယ်နော်လက်နက်တွေအများကြီးပဲနော်ဒီမှာမော်တာချီဘူးတွေရောဒါတွေကမိုင်းတွေဖြစ်မှထင်တယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်ကောင်စီကတဲ့ NLD လွတ်တော်ကိုယ်စားလှယ်2ဦးနဲ့ပါတီဝင်109ဦးကိုတပ်ဖြတ်ခဲ့ဟုဆိုရဲတဲ့ပါတီဝင်1100ကျော်ကိုဖမ်းဆီးထားရဟု NLD ကထုတ်ပြန်ထားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲဒီတော့စစ်ကောင်စီကအာဏာသိမ်းပြီးတော့ NLD ကိုယ်စားလှယ်တွေရော NLD ပါတီဝင်တွေအများပြားကိုပေါ့နော်အခုလိုမျိုးမတရားနှိပ်စက်ညှဉ်းပန်းထားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲဒီတော့ LND ပါတီဝင်ဆိုရင်လည်းမတရားတပ်ဖြတ်တဲ့ကိစ္စတွေဆိုလည်းအားလုံးသိပြီးသားဖြစ်ပါတယ်နော်ဒါတွေကဒီမှာသူတို့မှတ်တမ်းနေရအခုချိန်ထိရှိထားရနော်ဒါတော့မှမစုံသေးဘူးဒီထက်စုံနေဆိုရင်ဒီထက်ပို့ပြီးတော့များတဲ့ဒီအစေးတွေထွက်လာမှဖြစ်ပါရဲ့နော်ဟုတ်ပေးတယ်နော်အဲရွှေညာရောင်လို့လေညာရောင်လို့အဲ့ဒီတစ်ဖွဲ့လို့လည်းကြုတ်ပေးတယ်တတိရှင်သုံးဖွဲ့တစ်ဖွဲ့ဒီဘိတ်လွတ်လိုက်အခု Zoom meeting တွေလည်းရှိနေတာပဲကဲရွှေဝါရောင်ဖွဲ့တွေကိုဒီဘိတ်လွတ်ချင်နေဆိုပြီးမှသူကစိန်ခေါ်ထားတာဖြစ်ပါရဲ့နော်ငါဖိုးကြီးနဲ့တူလားမတူလားတော့သူပြောတဲ့စကားတစ်ချက်ရှိကြည့်ပါနော်ဖေဖို့တွေကလည်းလိုက်လွင်ရအောင်ပါပဲလောက်လာလေခင်ဗျာဒီကနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဘယ်သူကနိုင်ငံချစ်တယ်ဘယ်သူကနိုင်ငံအတွက်အလုပ်လုပ်တယ်เนาะဘယ်သူကပြည်သူတွေကိုတကယ်ချစ်တယ်ပြည်သူအကျိုးဘယ်သူတွေကတကယ်လိုလားတယ်ဆိုတော့တုတ်ချပြပါလေဟမ်ပြောရလို့ဟိုတောက်ရှက်ကိုဂျမ်းဂျမ်းကြီးကို꿰တော့အောင်တို့ခွဲကြမယ်တိရလာသူပြောတဲ့ပုံစံကိုကြည့်အောင်เนาะတစ်ချက်လောက်တစ်ချက်ပြန်ပြပြမယ်เนาะပြပါလေတောက်ရှက်ရှင်းပါစလားပြောရလို့ဟိုတောက်ရှက်ကိုဂျမ်းဂျမ်းကြီးကို꿰တော့အောင်တို့ခွဲကြမယ်တိရလာသေးတယ်ကျောင်းရုပ်ကတော့ဘာမှမသိဘူးတို့မက်စီမာတို့ဘာဘူတော့တို့မာမူတော့တို့ပလီအိုအေတို့အဲခင်ဗျားတို့တိတ်ပြီးတော့မဟောင်ကြနဲ့ဗျာဟောင်လုံးနဲ့ခွေလူမလေးဆိုတာရှိတယ်သိလားတော့ကျိုးတို့ကလည်းခွေအောင်တိုင်းတော့ထမကြည့်နိုင်ဘူးဗျာလုံးပြက်လို့ပေါ့ဗျာအဲဝဲဟောင်နေတာကြီးကိုမဆုံးပါဘူးဆိုလို့ရှိရင်လေဒီခွေဆိုတဲ့တတော်ဝါတွေကအလိုက်ပြပါမဟုတ်လေအဲအဲ့တော့တခါကြခင်ဗျားတို့ကျိုးကဝရင်တုံးနဲ့နရင်ကိုနာနာအုပ်တဲ့အနေနဲ့တခါတလေကြာလဲထွက်ရိုက်ပေးရတာပေါ့ဗျာအဲလေနာဝတီတို့အာပြဲအီတို့ကိုလေထွက်ပြီးတော့ခင်ဗျားတို့ဝရင်တုံးနဲ့ကဲဒါကတော့နော်ဝရင်သူပျောက်ကွယ်နေတဲ့အချိန်တော်တော်ကြာခဲ့တယ်ပေါ့နော်ဒီအာနာသိမ့်ပြီးတော့ပိုင်းခုနောက်ပိုင်းမှာတော့ပေါ်လာတယ်နော်ပထမတော့ပထမပေါင်းဆုံးတစ်ပုတ်ကတော့ဒီမင်းအောင်လိုင်းကိုစော်ထားတဲ့ဗီဒီယိုကနေစပေါ်လာပေါ့နော်အခုတဖြည်းဖြည်းနဲ့တစ်စိတ်တင်းနဲ့ပေါ်ပေါ်လာပြီပေါ့နော်အဲ့တော့အရေးခင်းတဲ့မှာဘယ်လိုမျိုးနေရာထပ်ပြီးတော့ပါလာအောင်လို့ဆိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ဘာပြောဒီပောက်ကိုတော်တို့ဘာတို့ကလည်းသူ့ရဲ့တပည့်တွေပဲပေါ့နော်950ဆရာတော်တွေလည်းဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့နိုင်ငံတဝက်မှာစစ်ကောင်စီကအရှုံးနေမြောက်များစွာနဲ့ရင်ဆိုင်နေရတော့ညာလေအခုဒီနေပြည်တော်ထဲမှာပေါ့နော်ဒီဥပိုင်နဲ့ပတ်သက်တဲ့ရုံးချုပ်တွေရဲ့ဒီဇလဝါကုမ္ပဏီပေါ့နော်ကုမ္ပဏီတွေဖွင့်ပြီးတော့တာတာရရှိနေတဲ့ဗီဒီယိုဖိုင်လေးကိုတစ်ချက်လောက်ကြည့်လာအောင်နော်ဆိုင်ထားတဲ့မြန်မာစီးပွားရေးဥပိုင်ရုံးချုပ်နဲ့ဇလဝါပလာဇာကိုဇလဝါပလာဇာ30ရင်းနေမှာနေပြည်တော်ဥက္ကဋ္ဌတည်တည်မြို့မှာဖွင့်လှစ်လိုက်ကြောင်းစစ်ကောင်စီရဲ့ဝါရပြန့်သတင်းစာရီမှာဖော်ပြထားပါတယ်။နိုင်ငံတော်စီရေးရှိမြင်းတက်လျက်ရှိကမန္တလေးတိုင်းတွင်ရှိမြို့တွေသိမ်းပိုက်ခံရပြီးနေပြည်တော်သို့စီရေးအရှိန်ချိန်မရွေးရောက်လာနိုင်ချိန်မှာစစ်ကောင်စီကဖွင့်လှစ်ခဲ့ခြင်းဖြစ်ပါတယ်။အဆိုပါစစ်တော်ဝါပလာဇာမှာစားတောင်းကုန်၊လူတောင်းကုန်၊ဈေးနဲ့ဈေးပစ္စည်း
Jang Mian Yerana, a waiter, Sai Korea, Nenanya San Sane, Julia Satamia, Sepia Simia, Electronic Pisimia, Bawe, Kimmy Galegaza Wimia, Bawe Ma Pijan Tiavare, Jang Mumma Punekere, Ubang Longa Aushi, Ruby Makane, Kanama Jose Konai Dumaro, Milan Jessibi Naupai, Yan Lady Sound Chemishi Devabu. Sikangsi Ubang Longan Riga, Soundsi Dintimu, Montolo Mu, Gantrita, Gondai Mia. Then you both sound in Longan, Taturin Dupo Ymia, Sibuin and Wimmy Longan, Hotaneki Duan Longan, Jamia Dupo Y, Aisang Visimia, President Dong Sane, Dinan Visimia Bawi, Dirinshi Longan Yaswama, Bawi Lea Shibare. Simula Hamlin and Puzi Tarim, Yamasi Wai Ubang Yimitaku. ทางกวยอันโพสเสร็จเนี่ยเอเบรลอฟ27ปีเนี่ยมาอะเหมยบ่ายคอมมูนิตี้เพจเฟซที่ทางแกไปณท้อง26ปีเนี่ยแมชล่ะมาอะเหมยเนี่ยตัดสายเนี่ยคอมมูนิตี้เปียงเลยเกบาเลยโอเคสิกองซีอ่ะบ่เนาะนอกแท้ที่สิมุทันอุบดีเนี่ยปะทะไปแล้วปีดูดีโอมะเตียพาซีได้เคสอ่ะบ่เนาะตู้กูนอกแท้อโชกูเว้ยย่าสิเมย์สุดแล้วจองต้งแต่ทางไปฟายล์โหลดฉะหลอกตัวจีแล้วเนาะ ยังไม่ใช่หรอกแล้วเนี่ยเดี๋ยวเราชี้เนี่ยลุงยังไม่ใช่หรอกไอ้ชี้เนี่ยลุงเนี่ยมอร์เรลูกคนนี้เซฟทับไปสั่งยาอะไรแล้วว่าพี่ซีเนี่ยอีกบ่เนาะไอ้จ้าเราไอ้ก้าจ้าเราถ้าเอาดูกาบาลูกพูดตัวดูบาลูกเลยสิอาร์มาสิตาสุดท้ายนี่สุดเลยเคสเอาลูกละเลยลูกละพี่เราคนนั้นเดี๋ยวทุกคนลุงเงี้ยอีกบ่เนาะลุงเงี้ยอยู่ตั้งแต่ทับไปแล้วดูสุดท้ายเนี่ยไอ้ถ้าเล่ลุงไม่ใช่ถ้าเล่ลุงไม่ใช่ไอ
ဒါနောက်ထပ်တစ်ဆင့်ထပ်တက်လိုက်တယ်အဲ့ဒီဟာတွေမတိုင်ခင်မှာလဲဂျားထဲမှာသူတို့ဘာလုပ်သေးလဲတော့တက်ကြီးရွယ်ကိုပင်စင်စားတွေကိုပြန်ခေါ်ပြီးတော့တော့ပြန်ခေါ်ပြီးတော့လုပ်တယ်တည်သူစစ်တွေဖွဲ့ခိုင်းတယ်အခုကြတော့တခါထပ်ပြီးတော့သူကပြည်သူလုံခြုံရေးနဲ့အကြမ်းဖက်နေနေဗဟိုကြီးချက်ကိုကရေးအဖွဲ့ဆိုတော့ဆိုတော့အဲ့ဒီခေါင်းစဉ်တက်လိုက်တော့သူကဘသူမဆိုဒီထဲမှာသူဆက်ထည့်လို့ရတယ်အတက်ရမလို့တော့အတက်ရမလို့တော့ဘူးယောက်ျားမိန်းမမလို့တော့ဘူးတော့ဘသူအတက်ဟိုလူငယ်တွေပါလည်းမဟုတ်တော့လူတိုင်းကိုဝင်တော့လာကြလာကြဆိုပြီးတော့လူတွေဆိုဆွဲလူဝင်ဆွဲပြီးတော့ဒီလိုဖွဲ့စုဖွဲ့လိုက်လို့ရတဲ့အနေအထားသူလုပ်လိုက်တယ်ပေါ့နော်ဒါပေမဲ့အဲ့ထဲမှာဘာပါလဲဆိုတော့ဗဟိုကြီးချုပ်ကန်မှုကိုရှော့ချမယ်ဆိုတော့ဟာမျိုးနဲ့သူကအောက်ခြေရလူတွေကိုလောက်ပိုင်းဝင်ပေးမယ်ပေါ့ဗျာနော်ပေးမယ်ဆိုတဲ့အနေအထားမျိုးတွေသူလောက်လာတယ်ပေါ့နော်အဲ့တော့ဒီအခြေအနေကိုသူထပ်ပြီးတော့လောက်တာတော့ကျွန်တော်ကတော့ဆင်းရဲသလိုပဲအဲ့ဒါမှစစ်သားစစ်ဆောင်မှုဆိုတဲ့ကိစ္စကိုထပ်ပို့ပါပို့ပြီးတော့သူတို့လူဝင်အားတွေလိုအပ်လာတယ်နော်စစ်တွေရှုံးလာတယ်အဲ့တော့ကြောင့်မလို့ဒီဟာကိုထပ်ပြီးတော့ပြင်ဆင်တယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့လည်းဒါကလည်းထပ်မှန်ရှုံးနေမယ်နောက်ထပ်သူ့ရဲ့အခြေလမ်းတူတူပဲကျွန်တော်ကတော့ပြောချင်တယ်ဘာလို့ဆိုတော့တကယ်တမ်းပြည်သူကတကယ်စုဖွဲ့ပြီးတော့တကယ်လက်နက်တပ်ပေးကြည့်တယ်ကျွန်တော်ရှိမှလည်းကျွန်တော်တောက်လျှောက်ပြောခဲ့တယ်အဲ့ဒါသူတို့ရှုံးမဲ့နေပဲအခုလေအရမစစ်သားစုကောင်းနေတာပြောတာသူတို့ဘယ်သူ့အမှရဲရဲသူတို့လက်နက်မပေးရဘူးဟုတ်ပါတယ်အခုလေဒီပြည်သူတွေကဘိုးချုပ်ကံကိုမရှိတော့ဘူးဗျာအပေါ်ကမင်းအောင်လာအမိန်ပေးလို့မရတော့ဘူးဗျာတက်မှုတွေဟိုအမိန်ပေးလို့မရတော့သူအောက်မှာရှိတဲ့အစုအဖွဲ့လေးကသူ့ဘာသာသူအမိန်ပေးလို့ဆိုတော့ဒီစစ်တပ်ဆိုတာရတဲ့အတိုင်းပဲကျွန်တော်တို့ကဒီ chain of command နဲ့ထောက်ခံထားတာဒါလည်းမရှိဘူးဆိုတော့ဒီဟာတွေကဘယ်လိုမှသူတို့အတွက်အထောက်အကူဖြစ်မဲ့တက်စုတက်ဖွဲ့တွေဒါဖြစ်လာမှာမဟုတ်ဘူးအဲတကူတကယ်လို့များလက်နက်တက်ဆင်ပေးမယ်ဆိုရင်လေသူတို့ဘက်ကိုပြောင်းပြန်လှည့်မယ်ဒါအနေထားမျိုးပဲရောက်လာမယ်လို့ကျွန်တော်တို့တုံ့တက်ချင်ပါဟုတ်ကဲ့ပါ Okay အားဆိုတော့ဒီပီတူတွေကိုလက်နဲ့တက်ဆင်ပေးတယ်ဆိုတော့ဒါသူတို့ရဲ့တေလန်းပေါ့နော်မြင်မြင်ပွဲပြီးတော့တာပေါ့နော်ကောင်းလိုက်တာဟုတ်ပြီကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်အာတရုတ်ကြီးရဲ့ဒီချင်းချောက်စာနဲ့ပတ်သက်ပြီးတော့ဆရာမင်းကိုနိုင်ပြောထားတဲ့ဗီဒီယိုဖိုင်ရဲ့နောက်ထပ်ပေါ့နော်ဆရာမင်းကိုနိုင်ပဲတုံ့တက်တာချောင်းရလေးကျွန်တော်တစ်ချက်တော့တွန်းနှောင်းကြည့်လိုက်အောင်နော်အဲ့ဒါဒါအင်မတန်အရေးကြီးတဲ့အချက်ပြတရုတ်က TNL ဘက်ကိုချင်းချောက်စာပို့လာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဦးမင်းကိုနိုင်ပါပြောချင်တယ်ခင်ဗျဓမြဘိုးရဲ့ငိုချင်းရှည်ကြီးအပြီးမှာဒီစာထွက်လာတာဖြစ်တယ်မာမိတ်ကောင်းဆောင်တူဖြစ်တဲ့ဘိုးချုပ်ကြီးကွန်ဆောင်နဲ့တရုတ်အထူးကိုယ်စားလှယ်တွေ့ဆုံဖို့ကြေညာပြီးမှဒီစာထွက်လာတာဖြစ်တယ်တွေ့ကြရလူတွေကိုဖမ်းတယ်စစ်သားစုတယ်လောင်စာစီ73စီစား3စီအကြက်တေးတွေကြုံနေတဲ့အချိန်ကုန်စင်းတို့နေအစမတန်တက်တယ်မီတာကတွေအစများစွာတိုးကောက်နေတဲ့အချိန်မှာဒီစာထွက်လာတယ်။တော်လန်ရေးဘက်ကတော့တိုက်တိုင်းအောင်တယ်။စစ်တမရတွေကတိုက်တိုင်းရှုံးတယ်။မေမျိုးမန္တလေးအဝိုင်းခံထားပြီ။သိမ်းလိုက်ရင်ဤပြီလို့ဆိုတဲ့အချိန်မှာဒီစာထွက်လာတယ်။ဒါကအာယုံလွှဲကျင်တာလား။အချိန်စွဲကျင်တာလား။စိတ်ဝမ်းကွဲစေကျင်တာလား။တာမန်အချိန်မှာသာတော်လန်အရာစုတွေမှာမတူကွဲပြားမှုရှိခြင်းရှိပါလိမ့်မယ်။အရေးကြုံလာရင်တော့အရေးကြီးပြီးညီနောင်အပေါင်းတို့ဆိုဖို့အသင့်ရှိပြီးသားပါဆိုတာသိစေခြင်းလေ Yes လက်တချောင်းချင်းစီချိုးဖို့စူးစမ်းတာလား
ကုလိုတော်လိုင်းရေးအင်အားစုတစ်ခုကိုချင်းချောက်တယ်ဆိုတာကလက်တချောင်းစီချိုးဖို့ခွဲပြီးချိုးဖို့စဉ်းစားတာလားပေါ့တော်လိုင်းဘက်ကတော့လက်သီးစုပ်ဖြေမှာမဟုတ်ဘူးဘယ်သူကိုချင်းချောက်တည်ဖြစ်စေတော်လိုင်းအင်အားစုအားလုံးကိုချင်းချောက်တာပဲဟုတ်တယ်အဲ့တော့ချင်းချောက်တဲ့သူတွေအနေနဲ့ကတော့အရှိတရားကိုနားလည်ဖို့တော့လိုတယ်ဗျဒီသူတို့ရဲ့အကျိုးစီးပွားတွေကိုစစ်ကောင်စီကမကာကွယ်နိုင်တော့ပါဘူးကြီးသူတွေလက်ထဲကိုရောက်နေပြီအဲ့ဒီပိုက်လိုင်းတွေဖြတ်တန်းတဲ့မြေပေါ်မှာခြေစုံရက်ပြီးဓာတ်တို့ပြေဓာတ်တို့မြေလက်ရုံးစံတန်းပြရမလားအစ်မပဲဒီဒေသတွင်းအင်အားကြီးနိုင်ငံရဲ့ခြေလမ်းကိုတော့ကဘာကြီးကမြင်ဖို့တော့လိုပါတယ်အဲ့တော့ဒီချင်းချောက်စာနဲ့ပတ်သက်လို့တော်လိုင်းအင်အားစုတွေအရေးပေါ်တိုင်ပင်နေပြီးအစီအမံတွေချမှတ်နေကြပါပြီတကယ်တော့ဒီစာကစီးတစိတ်လည်းမပါဘူးဒေသန္တရလိုလိုမျိုးရဲ့အုတ်ချုပ်ရေးအဖွဲ့လိုလိုပေးစာလိုလိုပြစ်စာလိုလိုဝေဝါးနေတယ်ဒါပေမဲ့ဒါကသွေးထိုးစမ်းတာလားလို့မေးเสียရရှိတယ်ဗျခေါ်တန်ရှိရင်ထူးတန်ရှိမှာပဲတော်လန်ပြည်သူတွေကဘာမဆိုရင်ဆိုင်မှုအသိရှိပါတယ်အခုတန်ယုံရဲ့ page အောက်က comment တွေကိုဝင်ဖိုင်းတွေ့နိုင်တဲ့ပြည်သူတွေဘယ်လိုတုံ့ပြန်ကြသလဲဆိုတာအဲ့ဒီတော့ကျွန်တော်တို့တွေကဘာမဆိုအတူရင်ဆိုင်ကြမှာပဲအခုမာမိတ်ညီနောင်တွေအပေါ်မှာတကယ်ကြုံလာရမယ့်အခက်အခဲတွေကိုလည်းကျွန်တော်တို့ထည့်စဉ်းစားပါတယ်။ကုညီဖြည့်ရှင်းနိုင်မယ့်နီလန်းတွေလည်းရွေးနေကြပါတယ်။ကခဲဆိုတာကတော့တကယ်တမ်းပိတ်ဆို့ပြီးဆိုရင်ဘာနာရေးရောရိတ်ခါရောစည်ရေးလိုအပ်ချက်တွေရောအဆုံးပါမှာပေါ့။အဲ့တော့သက်ဆိုင်တဲ့လူထုလူတန်းစားအလွှာအသီးသီးကပြည်သူတွေဟာကိုယ်စီကိုယ်စီသဘောထားတွေကိုထွက်ပြောကြမယ်။ခက်ရပြကြမှာဖြစ်ပါတယ်။ဒီတော့အားလုံးရဲ့တုံ့ပြန်မှုကအရေးကြီးဆုံးအချက်ကတော့ဒါကလူမျိုးရေးမုံတီးဖို့မဟုတ်ပါဘူး။ကျွန်တော်တို့ကဘာကိုပြရမှာလဲဆိုတော့ဒီလိုချင်းချောက်မှုမျိုးကိုပေါ့အကြောက်တရားနဲ့ငုံခံမှာမဟုတ်ဘူး။စိတ်ခံစားမှုလျောက်လည်းရမ်းသားမှာမျိုးမဟုတ်ဘူး။ဉာဏ်ပညာနဲ့တတ်တိနဲ့တုံ့ပြန်မှာပဲဖြစ်တယ်ဆိုတာကိုအခိုင်အမာပြကြရမှာပါ။အဲ့တော့နောက်ဆုံးပြောချင်တာကတော့ကျွန်တော်တို့နိုင်ငံနဲ့ပတ်သက်ပြီးတော့အင်အားကြီးနိုင်ငံအနေနဲ့သူတို့စကားတွေဘယ်လိုပင်အတိတ်ပဲနှစ်ခွယူတော်ရာဤတွေပြောပြောမြမပြည်သူတွေကရှင်းပြတ်စကားပဲရှိတယ်အနိုင်ကျင့်ဗိုလ်ချမှုမှန်ရင်ဘယ်အင်အားကြီးကိုမှအညံ့ခံမှာမဟုတ်ဘူးအထူးသဖြင့်အသက်သွေးများစွာအရင်ပြုထားတဲ့တော်လန်ရေးကိုပန်းဝင်ကာနီးမှဘယ်ချင်းချောင်းမှုအတွက်မှအပြတ်မခံဘူးကဲဒါကတော့ဆရာမင်းကိုနိုင်ရဲ့တော့တဲ့ချက်လေးဖြစ်ပါရဲ့နော်ရန်ကောင်းပါရဲ့နော်အဲ့တော့ဘီယူတော်လိုင်းကြီးကပန်းတိုင်းရောက်ဖို့နီးနေတဲ့အချိန်မှာဒါမျိုးအနောက်ရှက်တွေဝင်လာတာဘယ်သူမှလက်မခံပါဘူးနော်အဲ့တော့ပြည်သူအောင်းလောင်စုပေါင်းပြီးတော့တွန်းလှန်ဖို့လည်းလိုပါရဲ့နော်တွန်းလဲတွန်းလှန်နေကြပါရဲ့နော်ဟုတ်ကဲ့ဒီညသတင်းကတော့ဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စတဲ့2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာကြကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ပေးကြီးကနေကင်းလို့ကြပါစေခင်ဗျာ